နော်တော့စကိုင်းခရိုင်တရင်အမှတ်လေး MSP ရဲ့တခွက်တရဲ့ရဲဘော်ကိုဒေတာဖြစ်ပါတယ်စစ်တပ်သားအာဏာမသိမ်းခဲ့ရင်ပေါ့နော်ရဲဘော်ရဲ့ဘဝအခြေအနေဘယ်လိုရှိနေမလဲရှင်စစ်တပ်အာဏာမသိမ်းခဲ့ဘူးဆိုရင်ကျွန်တော်ဘဝအခြေအနေကတော့ဂျပန်နိုင်ငံမှာကျွန်တော်အလုပ်တစ်ခုအလုပ်ကောင်းကောင်းတစ်ခုလုပ်နေမှာပါပေါ့နော်ခုချိန်ထိဘယ်လိုလုပ်မျိုးလဲဆိုကျွန်တော်ကမြို့ရအင်ဂျင်နီယာတယောက်ပြည်ပြတက္ကသိုလ်မှာတက်ခဲ့တဲ့ကျောင်းသားတယောက်ပြီပေါ့ကျွန်တော်ကယ်ရီယာလမ်းကြောင်းကျွန်တော်ပရော်ဖက်ရှင်နယ်လမ်းကြောင်းတစ်ခုအနေနဲ့ကျွန်တော်ဂျပန်နိုင်ငံရဲ့အလုပ်ကိုင်ခွင့်တစ်ခုမှာအလုပ်ကောင်းကောင်းတစ်ခုလုပ်နေမယ်ပြီးရင်ကိုဘဝရည်တည်မှုတစ်ခုရရှိနေမယ်ပေါ့ကိုဘဝရည်တည်မှုတစ်ခုရရှိတဲ့အပြင်ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ကျွန်တော်မိဘတွေကျွန်တော်ဆွေမျိုးတွေကိုလည်းထောက်ပံ့ပေးနိုင်တဲ့အခြေအနေတရမှာရှိနေပါမယ်ခင်ဗျာဟုတ်ကဲ့စစ်တပ်အာဏာသိမ်းတဲ့ပုံမှာပေါ့နော်လူငယ်တဦးအနေနဲ့ပါဝင်ခဲ့ပုံလေးပြောပြပေးပါအောင်ရှင်စစ်တပ်အာဏာသိမ်းတဲ့ပုံမှာကျွန်တော်တို့ပါဝင်ခဲ့ပုံတော့ကျွန်တော်အဲ့ချိန်ကကျွန်တော်ကဟိုဂျပန်ဘာသာသင်နေတယ်တခြားမန်နေဂျမန့်ဘိုင်းဆိုင်ရာတွေတက်ရောက်နေတဲ့အချိန်ပေါ့အဲ့ချိန်မှာကျွန်တော်တို့ February 1နေ့စပြီးတော့အာနာသိန်းလိုက်တဲ့အချိန်မှာကျွန်တော်တို့စိတ်ထဲမှာဒါလူငယ်တယောက်ပြီပေါ့ဟိုမခံကျင်စိတ်ဖြစ်မိတာပေါ့အဲ့လိုချိန်မျိုးမှာကျွန်တော်တို့အစာပိုင်းတော့ကျွန်တော်တို့မှာဘာမှလှုပ်ရှားမှုမရှိခဲ့ဘူးဒါပေမဲ့ February 10ရက်နေ့မှာကျွန်တော်တို့ဆန္ဒပြလှုပ်ရှားမှုတွေအနည်းငယ်ရှိလာတဲ့အချိန်မှာကျွန်တော်တို့ငွေချင်းတွေပေါင်းပြီးတော့ကျွန်တော်တို့ဒီရန်ကုန်မြို့လေကောင်ပြတယ်လေတန်းစင်တာပေါ့လေတန်းစင်တာမှာကျွန်တော်ပထမဆုံးစပြီးတော့လမ်းလျှောက်ဆန္ဒပြခဲ့တယ်ပေါ့လမ်းလျှောက်9မိုင်ပေါ့9မိုင်တည်းလမ်းလျှောက်ဆန္ဒပြခဲ့တာပေါ့ဆန္ဒပြပြီးတော့ကျွန်တော်တို့အင်ဂျင်နီယာတပိတ်ကြောင်းတစ်ခုအနေနဲ့အဲစပြီးတော့ဆန္ဒပြခဲ့တယ်အဲအဲ့လိုပါပဲဟိုနောက်ပိုင်းကျတော့ကျွန်တော်တို့နေ့စဉ်ပေါ့ကျွန်တော်တို့9မိုင်9မိုင်ကျွန်တော်တို့ကလှည့်လည်ပြီးတော့လေတန်းကနေပြီးတော့ကျွန်တော်တို့ဟိုတခြားစုလေတခြားဟိုရန်ကုန်မြို့နယ်တစ်မြို့နယ်နေပါပေါ့ရန်ကုန်အဲမြို့အတွင်းမှာရှိတဲ့အဲညနေအတတီနေပါကျွန်တော်တို့လမ်းလျှောက်ပြီးဆန္ဒပြခဲ့ပေါ့နောက်ပိုင်းအဲတက်ကနေပြီးတော့အဲမျိုးဖိနှိပ်ပြီးတော့မျိုးချမ်းဖတ်တဲ့အချိန်အထိကျွန်တော်တို့ဆန္ဒပြဖြိုခွင်းတဲ့အချိန်တွေကိုကျွန်တော်တို့အရန်ကုန်မှာကျွန်တော်တို့ကဟိုဒီဇိုင်းမမတ်နဲ့ကျွန်တော်တို့ဒီအင်ဂျင်နီယာတပိတ်ပေါ့ကျွန်တော်အရန်ကမျိုးမောင်ဝနီးပညာတက်ကူကျောင်းသားများတပိတ်ထဲကနေပြီးတော့ပါဝင်လှူရှားခဲ့ရပါတော့နော်တက်တက်ကပေါ့နော်အခုလို့ဖြိုခွင်းခဲ့တာတွေရောမြင်ခဲ့ကြားခဲ့ရတာတွေရောရှိလားရှင်ပြောပြပေးပါအောင်နော်စစ်တက်ကအဲ့လိုအကြမ်းဖက်ပြီးတော့ဖြိုခွင်းခဲ့တာတွေရောတော်တော်များတယ်ဗျ။မြင်လာတယ်ရောကြားလာတယ်ရောပထမဆုံးကြားလာတော့ကျွန်တော်တို့နီးပြီးတော့မှဟိုကလေးမာလေးပေါ့နော်။ဆယ်ကျော်တဲ့ကလေးမာလေးများတော်တော်ခိုင်စပြီးတော့ဟိုကြည်မှန်ခဲ့တဲ့အချိန်မှာကျွန်တော်တို့စပြီးဗီဒီယိုဖိုင်ကြည့်ခဲ့ရတယ်။ကြည့်ပြီးတော့တော်တော်ကိုမခံကျင်စီလဲဖြစ်မိတယ်။ဖြစ်ပြီးတော့အဲ့နောက်ပိုင်းကျွန်တော်တို့ဖေဖော်ဝါရီ28ရက်နေ့မှာစုလီဘက်မှာကျွန်တော်တို့ဟိုစေးကျောင်းသားတွေနဲ့ကျွန်တော်တို့အင်ဂျင်နီယာကျောင်းသားတွေနဲ့ပေါင်းပြီးတော့စုပြီးတော့ပေါ့စုရက်တစ်ခုမှာစပြီးတော့ဆန္ဒပြမယ့်အချိန်မှာကျွန်တော်ကတော့မမိလိုက်ဘူးပေါ့ဗျာမမိလိုက်ဘူးဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်တို့စစ်တပ်ကအကြမ်းဖက်ပြီးတော့ဖြိုခွင်းတယ်အဲ့မှာတော်တော်လေးဟိုထွက်ပြေးတိမ်းချောင်နေရတာပေါ့ရှိတယ်နောက်မလ1ရက်နေ့မလ2ရက်နေ့မှာပေါ့2ရက်နေ့မှာကျွန်တော်တို့ပါရမီစင်ဂီယာဘက်မှာဆန္ဒပြတယ်အဲ့မှာကျွန်တော်တို့ကဒဖန်လိုင်းနေဖြစ်နေပါပြီဒဖန်လိုင်းနေဖြစ်နေတဲ့သူကကျွန်တော်တို့ဟိုသူကအကြမ်းဖက်ဖြိုခွင်းတော့ကျွန်တော်တို့မှာဒိုင်းရှိသမျှဒိုင်းတန်လေးတွေနဲ့ကားတယ်တဲ့ဒီခင်းတယ်ရေအိတ်တွေယူတယ်ကျွန်တော်တို့ကိုကာကိုလာဘူးတွေပေါ့အဲ့လိုပုံမျိုးသူတို့ကဟိုမျက်ရည်ပုံတွေပါတုံးတယ်ရာဘာကြီးတွေတုံးတယ်ဆိုတော့ကျွန်တော်မှအမျိုးမျိုးကာဝယ်မှုတွေနဲ့ကျွန်တော်တို့ဒက်ဖန်လိုင်းနဲ့လုံနေတဲ့အချိန်မှာကျွန်တော်တို့အဲ့မှာပါရမီစင်ကြီးဟာမှာဆိုတော့အင်းစိန်လန်းနဲ့ဖိုလန်းကြားထဲမှာကျွန်တော်ဖြိုခွင်းခံရတယ်ဖြိုခွင်းခံရတဲ့အချိန်မှာအဲ့မှာကျွန်တော်တို့ကျောင်းသားပြောကျွန်တော်တို့ဆန္ဒပြပြည်သူအပါအဝင်အားလုံး400ကျော်ဖမ်းခဲ့ရတယ်အဲ့ချိန်မှာကျွန်တော်တို့အသက်လူပြေးခဲ့ရတဲ့အချိန်တွေရှိတယ်ပြီးတော့ကျွန်တော်နောက်မှာရှိတဲ့ကျွန်တော်ဟိုတငယ်ချင်းပေါ့ကျွန်တော်တငယ်ချင်းရဲ့ကျွန်တော်တငယ်ချင်းအဖြူဝတ်ထားတယ်ဆိုတော့ကျွန်တော်အဲ့မှာတူကုတ်မှာတွေးဆွန်းလာပေါ့တွေးဆွန်းလာကိုကျွန်တော်မင်းမှန်လာလားလို့ဟိုသူ့မေးလိုက်တော့သူလည်းသူ့ကိုသူဒရီမထားမိတယ်နဲ့အဲ့မှာအကြည့်လိုက်တဲ့ချိန်မှာဟိုသူ့မှန်လာမဟုတ်ပေါ့နောက်ကလူမှန်ပြီးတော့ဟိုအသက်ဆုံးသွားပေါ့နော်အဲ့တော့ရဘာကြီးလားကြည်စလားတော့ကျွန်တော်မကွဲလိုက်ဘူးပြီးတော့အဲ့ချိန်မှာကျွန်တော်တို့ဟိုကြားလိုက်တာတနက်တန်တခုကကျွန်တော်ဒီကျန်ဖက်စစ်သားပေါ့ရှင်၄ယောက်လောက်ကအဲ့ဒီဆန္ဒပြပြည်သူတရားကိုပြန်ခုခံရဆိုပြီးပြတ်တက်လိုက်တယ်အားလည်းကြားလိုက်တယ်ပေါ့အဲ့ချိန်မှာကျွန်တော်တို့ကတော့တိုက်ခိုက်တဲ့နေရာမှာကျွန်တော်ခိုးအောင်နေရပေါ့နောက်ပိုင်းကျွန်တော်တို့ဟိုပြည်သူတွေကနေပြီးတော့ချိတ်ဆက်ပြီးတော့ဟိုကားတွေနဲ့နိုင်ကုအဲ့လိုတခုကားတွေစီစဉ်ပြီးတော့ကျွန်တော်တို့ပြန်ပြောကယ်ထုတ်ပါရတဲ့အချိန်မှာကျွန်တော်တို့လွတ်မြောက်ခဲ့ရပေါ့အဲ့အချိန်တွေတော့အဲ့အဲ့လောက်အချိန်တွေဒီအများကြီးကြုံခဲ့ရပေါ့တခြားမြို့နယ်တီးတီးပေါ့ဒီဟိုကြီးရွာတီးတီးကဖြိုခွင်းခဲ့တဲ့ဟာတွေလည်းကြားရတယ်အများကြီးပေါ့ဟုတ်ကဲ့ဒီတော်လိုင်းလမ်းစဉ်ကနေပြီးတော့နော်လက်နက်ကင်ဖြစ်ခဲ့တဲ့ပုံကိုပြောပြပေးပါအောင်ရှင်တော်လိုင်းလမ်းစဉ်ကနေကျွန်တော်လက်နက်ကင်ခဲ့တဲ့အခြေအနေလို့ပြောရမှာထက်ဟိုဆန္ဒပြညဉ့်ညံ့ဆန္ဒပြတဲ့လမ်းစဉ်ကနေပြီးတော့လက်နက်ကင်နဲ့အဲဟိုအဆင့်ထိလို့ပြောရမှာပေါ့နော်ကျွန်တော်တို့အဲ့လိုပဲညဉ့်ညံ့ဆန္ဒပြခဲ့တယ်အဲ့လိုနောက်ပိုင်းအကျန်းဖက်ဖြိုခွင်းတာတွေရှိလာတယ်ပြတ်သက်ပြီးတော့တက်ဖြတ်လာတယ်လည်းရှိလာတဲ့အခြေအနေမှာကျွန်တော်တို့ကလိုအပ်တဲ့ဒက်ဖန်လိုင်းနေနဲ့လိုအပ်တဲ့ဟို
ဟိုချင်းကလေးတို့ကျွန်တော်တို့မလူတော့တို့တခြားဟိုတဲအိတ်ဘန်ဂါတို့အဲစအဲ့အားကြီးအစားပြုကိုကျွန်တော်တို့တော်လန်နေတဲ့ချိန်နေမှာနောက်ပိုင်းအဲဒီကောင်ကြီးကဒီထက်မကအလွန်ကြုံတုံးလာတယ်ပေါ့အင်အားတွေကိုကျွန်တော်တို့အဲ့လိုကျွန်တော်တို့တာဝယ်တဲ့အဆင့်ထိကိုကျွန်တော်တို့မကဝင်နိုင်တော့လို့သူတို့ဘက်ကလည်းအဲ့ထက်တာလုံးနဲ့အဆင့်တွေတုံးလာတဲ့ချိန်မှာကျွန်တော်တို့မှာအဆုံးမချက်တစ်ခုပဲရှိတယ်ကျွန်တော်တို့ဒါမဟုတ်ဒါမတရားတော့ဘူးဒါသူတို့လက်နဲ့ကိုင်းမျိုးဒါသူတို့လက်နဲ့အာကုန်းနဲ့တကောင်လေးအနိုင်ကျင့်နေတာဒီလိုမဖြစ်နိုင်တော့ဘူးငါတို့လက်နဲ့ကိုသူတို့လက်နဲ့ကိုင်းတယ်ငါတို့လက်နဲ့ကိုင်းပြီးပြန်တော်လန်မယ်ဆိုတော့ဟိုဘယ်လိုပြောလဲတန်တိုင်းထန်ချတယ်ဟိုရီယိုချက်နဲ့တော်လန်ရေးလမ်းစဉ်တစ်ခုကိုရွေးမယ်ဆိုပြီးတော့ကျွန်တော်တို့ဟိုဒီလက်နဲ့ကိုင်းလမ်းစဉ်ကိုရွေးခဲ့ကြရတယ်ပေါ့နော်ဟုတ်ကဲ့ရှင်မြန်မာနိုင်ငံရဲ့အနာဂတ်ကိုရောဘယ်လိုမျှော်လင့်ထားလဲရှင်အဲကျွန်တော်တို့နိုင်ငံရဲ့အနာဂတ်ကိုဘယ်လိုမျှော်လင့်လဲဆိုတော့ဟိုကျွန်တော်တို့တောင်းနေတဲ့လမ်းကြောင်းပေါ့တော်လန်ရေးလမ်းကြောင်းကျွန်တော်ရင်းအောင်မြင်မှုပန်းနိုင်တာကျွန်တော်တို့စစ်မှန်လဲစစ်မှန်မယ်ကျွန်တော်တို့တရားမျှတမှုလည်းရှိရမယ်ပြန်ပြီးကြတော့ကျွန်တော်တို့လူ့ခွင့်ရေးလည်းကောင်းကောင်းဟိုဘယ်လိုမျိုးရှိရမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့ကဒီမြန်မာနိုင်ငံကတခြားနိုင်ငံတွေနဲ့မတူသလိုတခြားနိုင်ငံတွေရဲ့သွားနေတဲ့ပုံစံနဲ့မတူတဲ့အတွက်ကြောင့်ကျွန်တော်တို့ကတိုင်းသားပေါင်းစုံလူမျိုးပေါင်းစုံနဲ့နေတဲ့နိုင်ငံတရအမည်ကျွန်တော်တို့မှာဖြစ်စေချင်တဲ့ပုံစံကဟိုဘယ်လိုပြောမလို့ဟိုဆက်လက်စစ်မှန်မယ်အဲကျွန်တော်တို့တိုင်းသားပေါင်းစုံနဲ့ညီညွတ်ရမယ်ဘာသာပေါင်းစုံနဲ့ညီညွတ်ရမယ်ကောင်းမွန်တဲ့ဖရက်စနစ်တခုကိုကျွန်တော်တို့ကပုံဖော်သွားနိုင်တယ်သွားနေတဲ့ပုံဖော်လည်းသွားနေရမယ်ပုံဖော်လည်းတကယ်ဘုံဖော်နိုင်ရမယ်နိုင်ငံတစ်ခုအနေနဲ့မြင်မိရဲ့နောက်ပြီးကျွန်တော်တို့နိုင်ငံရဲ့ပညာရေးကျန်းမာရေးစီးပွားရေးဒီဟိုဖက်ကပေါ့ကျွန်တော်နီးပညာအစပေါ့တိုးတက်မြင်မာတဲ့နိုင်ငံလည်းမြင်ကျင်တယ်ကမ္ဘာအလဲမှာဆိုရင်ကျွန်တော်တို့မြန်မာနိုင်ငံလို့ပြောလိုက်တာနဲ့ဒီတောင်စုသမရမြန်မာနိုင်ငံဖရနိုင်ငံတော်တရားဆိုလို့မြင်လိုက်တာနဲ့ပေါ့ကမ္ဘာလူတိုင်းပေါ့ကမ္ဘာလူတိုင်းတိနိုင်တဲ့နိုင်ငံတိုင်းငယ်ဖြစ်နေကျွန်တော်တို့ကမြင်ကျင်တယ်ပေါ့နော်အဲ့လောက်ပါပဲဟုတ်ကဲ့ရှင်မြန်မာနိုင်ငံကပြည်သူတွေရောပြောချင်တာတွေကဘာတွေဖြစ်မလဲရှင်အဲတော်လန်ရေးကိုအာသွန်ခုံဆိုင်နဲ့ဒီဇိုင်းမမက်အစနေပြီးအခုချိန်ထိပြုလုပ်လာကြတဲ့ပြည်သူတွေကိုကျွန်တော်တို့ကပြောချင်တာကျွန်တော်အနေနဲ့ပြောချင်တာကတော့အမလျှော့ပါနဲ့ဆက်လက်ပြီးတော့အကူအညီထောက်ပံ့ပေးကြပါဆက်လက်ပြီးတော့ဟိုဒီတော်လန်ရေးကိုဟိုအာခုံဆုံဆိုင်နဲ့ပါဝင်တော်လန်ပေးကြပါလို့ပြောချင်ပါတယ်တခြားဟိုကိုနဲ့မဆိုင်တာလို့ကိုနဲ့ဆိုင်တာလို့တခြားဂျားနေတဲ့ပြည်သူတွေကိုကျွန်တော်ပြောချင်တာကဒီတော်လန်ရေးကြီးကတော်နေတဲ့ဒေါ်လာကြီးရေကျွန်တော်တို့အတွက်လည်းမဟုတ်ဘူးဟိုကျွန်တော်တို့အဲဒီမှာရှိတဲ့ရဲဘော်တွေအတွက်လည်းမဟုတ်ဘူးဟိုအားလုံးပေါ့ဒီမြန်မာနိုင်ငံမှာရှိတဲ့ပြည်သူပြည်သားတွေအားလုံးရဲ့အကောင်းစားရေးရောအနာဂတ်လမ်းစဉ်ဟိုမှန်ကန်ဖြောင့်ဆိုးရေးအတွက်ကျွန်တော်တို့လှုပ်ဆောင်နေတဲ့အတွက်ကြောင့်အားလုံးအတွက်ဖြစ်တဲ့အတွက်ကြောင့်တို့နေတယ်လေဒီဒေါ်လာကြီးကိုပါဝင်ပြီးတော့အဖြစ်ပေးကြပါပါဘောနော်အဖြစ်ပေးပါပါပြီးရင်ပြောချင်တာကကျွန်တော်တို့ဒီဒေါ်လာကြီးနဲ့ပတ်သက်ပြီးတော့တချို့ဟိုစိတ်ခံစားချက်လေးတွေတော့ရှိတာပေါ့အနေချင်းပေါ့စိတ်ထဲမှာစလို့စနောက်လေးတွေဖြစ်တာလေးတွေပါရှိတယ်အဲ့အလေးတွေကိုကျွန်တော်တို့ကအမှုမထားဘဲနဲ့အခုအွေလေးရနေတဲ့တော်လန်ရေးကြီးကလည်းနီးကက်လာလာတဲ့အမြပို့ပြီးတော့အောက်ခုံဆိုင်နဲ့ရိုးကြည်ကြည်အကြီးခန်းခန်းဆိုတဲ့ပုံစံမျိုးပဲဟိုတက်နိုင်တဲ့နေရာကနေတက်နိုင်တဲ့ဟိုလမ်းကြောင်းတနေရာကနေပြီးတော့အကူအညီအပြည့်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဘဲပေါ်အနေနဲ့ပေါ့နော်အခုလိုလက်နက်ကင်လမ်းစဉ်ကိုပေါ့ရွေးချယ်လိုက်ပြီးကနေကအခုချိန်ထိရင်ဆိုင်နေရတဲ့ပြဿနာတွေကဘာတွေရှိမလဲရှင်လက်ကင်လမ်းစဉ်ကိုစပြီးတော့ရွေးချယ်လိုက်ကြတဲ့အရင်ဆိုင်နေရတဲ့ပြဿနာတွေကတော့အစကနေပြောမှဆိုရင်ကျွန်တော်တို့ပထမဆုံးတော်လန်ရေးလက်နက်ကင်လမ်းစဉ်ကိုရွေးရတဲ့အချိန်မှာကျွန်တော်တို့ဟိုသူတို့ကိုတော်လန်ဖို့အတွက်ပြုလုပ်ရတဲ့မိုင်းနေရာစပြီးတော့ပေါ့နော်ကျွန်တော်တူမီရအဆုံးပေါ့အဲ့လိုလက်နက်ပိုင်းဆိုင်ရာတွေထုတ်တဲ့နေရာမှာဟိုနေရာကောင်းကောင်းလေးတွေနေရာလုံးလုံးတဲ့နေရာတွေကိုရှားရတယ်ပစ္စည်းတွေကိုလုံးလုံးညုံညုံနဲ့ဟိုယူရတယ်ပေါ့နော်တည်ယူရတယ်အဲ့အခက်ခဲတွေရှိတယ်မြင်ထုတ်လုပ်တဲ့နေရာလေးတွေလည်းလုံကြုံမှုတွေလုံကြုံတဲ့နေရာကိုယူရတဲ့နေရာခက်ခဲရှိတယ်ပြီးတော့ကိုယ်လုံကြုံရေးပေါ့ကိုယ်လုံကြုံရေးလည်းတို့ဟိုခက်ခဲရှိတယ်ကိုမိသားစုလုံကြုံရေးတွေလည်းခက်ခဲရှိတယ်ပေါ့အဲ့ဒါတော့အစားပိုင်းပေါ့နောက်ပိုင်းဒေါ်လာရင်းအင်အားကောင်းလာတဲ့အလျောက်ပေါ့ကျွန်တော်တို့ရင်ဆိုင်တဲ့အခက်ခဲတော့အခုချိန်ထိဒီပေါ့လက်နက်ခင်းရံပေါ့လက်နက်ခင်းရံအခက်ခဲတွေကျွန်တော်တို့မှအများကြီးရှိတယ်ပေါ့လက်နက်ခင်းရံရှိတယ်ဟိုအစားပိုင်းကတော့ဟိုလက်နက်တွေထုတ်လို့ရခက်တဲ့အချိန်တုန်းကတော့ဟိုဗနာကြီးရဆဒေါ်လာကြီးမှာပြည်သူအသက်တွေရောပေါင်နေပြည်သူတွေကြောင်းလဲကျွန်တော်တို့ကအဲ့တုန်းကတော့ဟိုဗနာကြီးရောတခြားစားရေးတောက်တာရောမပူရပြင်နောက်ပိုင်းမှာနည်းနည်းပါးပါးဟိုကျွန်တော်တို့အခက်ခဲတွေရှိလာတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးအခက်ခဲရှိလာတယ်ပြီးတော့ကျွန်တော်တို့မှာလက်နက်ပေါ့လက်နက်ပိုင်းဆိုင်ရာပေါ့လက်နက်ကြီးလက်နက်ငယ်ရဆပြီးသူတို့ကိုပြန်ပြီးတော့တံပြန်တိုက်ခိုက်ရမယ်ပေါ့နော်လက်နက်ပိုင်းဆိုင်ရာလေးအခက်ခဲရှိလာတယ်အဲပြီးတော့ဒီတစ်ဖွဲ့ကြီးဒီစီလုံးမှုအားနေတဲ့ခက်ခဲလေးတွေနဲ့ရှိတယ်။ပြီးတော့မြို့နယ်ကအဲစကျွန်တော်တို့ခရိုင်ပေါ့တိုင်းဒေသကြီးအဆုံးပေါ့အဲဒီမှာရှိတဲ့လူတွေပေါ့ကျွန်တော်တို့ဒီဒေါ်လာရင်းထဲမှာပါဝင်တဲ့အဖွဲ့အစည်းတွေနဲ့ချိတ်ဆက်မှုအားလေးတွေနည်းနည်းလေးကျော့လာတဲ့ခက်ခဲလေးတွေရှိရပြ။အ
အဲ့အလေးတွေပို့ပြီးတော့အားကောင်းမယ်ဆိုရင်တော့ဟိုအဆင်ပြေမယ်လမ်းလမ်းကလည်းကျွန်တော်တို့ထိုက်သက်သက်တော့ကျွန်တော်တို့ဒီမှာရှိမယ်ကျွန်တော်တော်လိုင်းရဲ့ဖွဲ့စည်းတွေပေါ့အတိတ်တည်းကနေဖွဲ့စည်းတွေနဲ့ဟိုအခြေဆက်မှုအားပို့ပြီးတော့ပြန်ကောင်းလာမယ်ဆိုရင်ကျွန်တော်တို့ရဲ့တော်လိုင်းရဲ့လည်းအဲဘန်းနိုင်ကိုပို့ပြီးတော့မြင်မြန်ဆန်းဆန်းနဲ့ပြီးမြောက်သွားမယ်လို့ထင်တယ်ဗျဟုတ်ကဲ့ဟုတ်ကဲ့ရှင်ပြီးတော့ရောအဲ့အရာတွေကိုဘယ်လိုမျိုးကြော်ဖြတ်ခဲ့ရလဲရှင်ဆက်ပြီးတော့ကျွန်တော်တို့လက်နက်ပိုင်းဆိုင်ရာတွေမိုင်းတွေဆက်ပြီးတော့ထုတ်လုပ်တယ်ဒူမီတွေဆက်ပြီးထုတ်လုပ်စင်ကလေးအခက်ခဲဘောင်းဆောင်ကြားတဲ့နေပြီကျွန်တော်တို့ရသလောက်ကိုကျွန်တော်တို့ချောင်းမြောင်းပြီးတော့တိုက်ခိုက်တယ်ချောင်းမြောင်းပြီးတော့တော်လန်တယ်ပေါ့တော်လန်ခဲ့ရတယ်အဲ့မှာလည်းအဲကျွန်တော်တို့အကြက်ဖက်စက်ကောင်ကြီးဘက်ကလည်းအကြဆုံးနေများလာတယ်ပေါ့နောက်ပိုင်းကျွန်တော်တို့ကဟိုဒူမီကနေပြီးတော့တထောင်တိုးအဲဘယ်လိုပြောမလို့ကျွန်တော်တို့ရှော့ကန်တွေပေါ့ရှော့ကန်တွေလည်းကျွန်တော်တို့တက်လာတယ်အတူတက်လာတယ်ပြီးတော့မိုင်းပိုင်းဆိုင်ရာလည်းစနစ်ဟိုစနစ်ပူကြလာတဲ့အချိန်မှာပူပြီးတော့ဟိုတိုက်ခိုက်အားတွေနဲ့ကျွန်တော်တို့ရှိတယ်ကိုရှိတယ်လက်နဲ့အင်အားလေးတွေနဲ့ကျွန်တော်တို့တိုက်ခိုက်ခဲ့တယ်။နောက်ပိုင်းဆိုဒီလိုအစစ်မြစ်လာတဲ့နေသားမှာအစစ်မြစ်တလို့ပဲကျွန်တော်တို့ကမှကျွန်တော်တို့မှရှိတဲ့ဟိုလက်လုံးကအစကျွန်တော်တို့ဒီအစစ်အဆုံးပေါ့ကျွန်တော်တို့လက်နဲ့အစစ်အဆုံးပေါ့အစစ်ဆိုတာကျွန်တော်တို့ဒီသူတို့နိုင်ငံတွေကနေထုတ်လုပ်လိုက်တဲ့လက်နဲ့ဒီနေရောကျွန်တော်တို့ဟိုကိုပိုင်ပေါ့ကျွန်တော်တို့ကိုပိုင်ကျွန်တော်တို့ညံစွမ်းနဲ့ထုတ်လိုက်တဲ့လက်နဲ့ဒီရောအပောင်းပေါ့ကျွန်တော်တို့ရှိတဲ့အင်အားလေးနဲ့တော့ကျွန်တော်တို့ဒီခက်ခဲကြားတဲ့ကနေကျွန်တော်တို့ရင်ဆိုင်ပိုက်ခိုက်နေရသေးပေါ့ဗျဟုတ်ဟုတ်ကဲ့ရှင်အခုပေါ့နော်ဒီတင်တဲ့အတူတူတော်လိုင်းခရီးထဲမှာကြာဆုံးခဲ့ရတဲ့ရဲဘော်တွေဒီထိခိုက်ဒဏ်ရာရတဲ့ရဲဘော်တငယ်ချင်းတွေရှိလာတဲ့အပေါ်မှာရောခန်းစားချက်တွေဘယ်လိုရှိသလဲရှင်ပထမဆုံးလည်းနည်းနည်းကျွန်တော်တို့ဟိုဒီကျွန်တော်တို့နယ်ပေါ့ကျွန်တော်တို့မြောင်းနယ်မှာကျွန်တော်တို့စခိုင်းခရိုင်တွေမှာပထမဆုံးမီတောက်တိုင်ပိုင်းမှာကြာဆုံးသွားတဲ့ရဲဘော်ပေါ့ရဲဘော်တယောက်ရှိတယ်နောက်အဲဒီခု2023ကာလအတွင်းမှာဟိုတိုင်ပွဲတစ်ခုမှာကြာဆုံးသွားတဲ့ရဲဘော်3ယောက်ရောစုပေါင်း4ယောက်ပါဝင်ဒဏ်ရာရဲဘော်အားလုံးရောရှိတယ်ပေါ့အဲ့ဒီအပေါ်မှာကျွန်တော်တို့ဘလို့ခံစားချက်ရှိတော့ဆိုတော့တို့မပေါ်ဘူးခံစားချက်အပြည့်ရောရှိတယ်ပေါ့မခံကျင်စိတ်အပြည့်ဝရှိတယ်မခံကျင်စိတ်အပြည့်ဝရှိတဲ့အပြင်ကျွန်တော်တို့မှာဟိုတွေးဆတယ်ဆိုတဲ့စိတ်ထဲလည်းဖြစ်ပေါ်စေရပေါ့လူငယ်ပြီးဒါမဲ့ဒီယာကြီးကဒီဒေါ်လာကြီးကလာကြီးကနှစ်ရှည်သွားနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မှာခံစားချက်တစ်ခုနဲ့လုံးလုံးမရဘူးပေါ့ခံစားချက်နဲ့ရှည်တန်းတင်လို့လည်းမရဘူးအဲခန်းစားချက်ရှည်တန်းတင်လိုက်ရမယ်ဆိုရင်လည်းမဖြစ်တဲ့အမာတွေမလွယ်လာတဲ့ပြဿနာတွေအများကြီးဖြစ်တယ်။တို့တို့အတွက်ဘယ်လိုလုပ်ရလဲဆိုတော့တို့တို့ကပို့ပြီးကြိုးစားပေးခြင်းစိတ်ဖြစ်ပါပေါ့။တို့တို့အတွက်တို့တို့ဟိုဟိုတို့အတွက်ငါတို့ဒီဒေါ်လာကြီးကိုမနိုင်နိုင်အောင်လုပ်မယ်။မပြီးဆုံးပြီးဆုံးအောင်ကျွန်တော်တိုက်ပွဲဝင်သွားမယ်။တိုက်ပွဲဝင်သွားပြီးတဲ့နောက်လည်းဆက်ပြီးတော့ဒီဟာကြီးကိုဟိုဒီနိုင်ငံကျွန်တော်တို့နိုင်ငံဒီကိုပို့ပြီးတော့တိုးတက်အောင်တို့တို့အတွက်ပို့ပြီးတော့ဂုဏ်ဆောင်သွားမယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့ဟိုခန်းစားချက်ဖြစ်မိတာပေါ့။အခုဒီတော်လန်ကြီးရပေါ့နော်အချိန်ကြာလာတဲ့အခါမှာရောဖြစ်ပေါ်လာတဲ့စိတ်တွေကဘာတွေဖြစ်မလဲရှင်မျိုးမျိုးပါပဲစိတ်ပြတ်မှုတွေလည်းရှိတယ်စိတ်အားငယ်မှုတွေရှိတယ်စိတ်အားတက်မှုတွေလည်းရှိတယ်လို့ဟိုပင်ပန်းမှုတွေလည်းရှိတာပေါ့ဒါပေမဲ့ကျွန်တော်တို့ကလူငယ်တယောက်ပြီးကျွန်တော်ဒီတော်လန်ဝင်ရေးထဲမှာစပြီးတော့ဒီဇိုင်းမမဝင်ကြတဲ့ကျွန်တော်တို့ကခံစားချက်မှုတစ်ခုတည်းနဲ့ကျွန်တော်တို့ကဝင်တာမဟုတ်ဘူးကျွန်တော်တို့မှာခံယူချက်တစ်ခုနဲ့ဝင်တယ်ဒီဟာကိုဒီမတရားမှုကြီးကိုဒီအကြမ်းဖက်မှုကြီးကိုဒီကောင်တွေဒီလိုထင်ရှားဆိုင်နေပြီးတော့လက်နက်အားကိုနဲ့လုပ်နေတဲ့ဟာကြီးကိုကျွန်တော်တို့နောင်အနာကက်မှာပေါ်ပေါက်လာမယ်မျိုးဆက်တွေလူငယ်တွေဘယ်လိုပြောမလဲမကြုံတွေ့ရအောင်သူတို့လေးတွေဒီအေးချမ်းချမ်းနဲ့ဖြတ်သန်းသွားအောင်တရားမျှဝေမှုလည်းရှိအောင်လူခွင့်ရေးပိုင်းဆိုင်ရာတွေလည်းလုံလောက်ရအောင်ဆိုပြီးတော့ကျွန်တော်တို့ကခံယူချက်တစ်ခုအနေနဲ့ကျွန်တော်ဝင်လာတဲ့ထွက်ကြောင့်မို့တခြားစိတ်ညှိုးနှိုင်းစရာစိတ်ပျက်စရာလေးတွေနည်းငယ်ရှိပေတော့ညာလဲပေါ့ကျွန်တော်တို့ခုချိန်မှာဒေါ်လာရေးကိုဆက်လက်အားသုံးခိုက်ပြုလုပ်သွားမယ်ဆိုတော့ကျွန်တော်တို့ကရည်ရွယ်ချက်ထားပါတယ်ဗျโอเคရှင်အိမ်ပြန်ရောက်ရင်ရောအရင်ဆုံးဘာတွေလုပ်ဖြစ်မလဲရှင်ကျွန်တော်အိမ်ပြန်ရောက်ရင်တော့အရင်ဆုံးအမေလက်ရာပေါ့အမေချက်ပြုတ်ကျွေးမွေးမဲ့လက်ရာပေါ့ထမင်းကောင်းကောင်းစားခြင်းနဲ့ပြီးတော့ကျွန်တော်တို့ကဟိုဆရာအကြည့်တော်ပြောလို့ပေါ့ဒုက္ခတွေပေါ့ဒုက္ခတွေရတဲ့နောက်တစ်ချိန်မှာဖြစ်လာတဲ့ဟာတာတွေနဲ့ဖြစ်သွားမယ်ဆိုတဲ့ပုံစံတိုင်းပေါ့ကျွန်တော်တို့အိမ်မှာတော်လိုင်းရဲ့အကြောင်းတွေကိုဟိုရေရေမောမောနဲ့ပြန်ပြီးတော့ပြောကြမယ်ပေါ့ဒီကြဆုံးထိခိုက်သွားတဲ့ရဲဘော်တွေအတွက်ပေါ့နော်။နောင်တက်လာမယ့်အစိုးရအစ်စ်ပေါ်ဘာတွေတောင်းဆိုချင်တယ်လဲရှင်။ဟိုပထမဆုံးအနေနဲ့အာဇာနည်ဂုံပေါ့။အာဇာနည်ဂုံပြုမှတ်တမ်းလောက်တစ်ခုအနေနဲ့ပေးသိချင်တယ်။ပြီးတော့သူတို့နောက်ပယ်မှာရှိတဲ့သူတို့မိသားစုတွေသူတို့အတိုင်းဝိုင်းပေါ့။အဓိကတော့သူတို့မိသားစုပေါ့နော်။သူတို့မိသားစုသူတို့အဖေမိတွေအားစပြီးသူတို့ဘောင်နမသားချင်းနေရာအဆုံးပေါ့။သူတို့ရဲ့ပညာရေး၊ကျန်းမာရေး၊စွာရေးအစပေါ့။ကူညီထောက်ပံ့ပေးသိချင်တယ်ပေါ့အစိုးရအနေနဲ့။ဂုံနဲ့ဂုံပြုတ်ပေးစေခြင်းလို့သူတို့အတွက်ပဲလေလိုအပ်တဲ့အကူအညီလေးတွေကိုလည်းကျွန်တော်တို့ဟိုထောက်ပံ့ပေးစေခြင်းနဲ့အားလောက်ပါပဲဟုတ်ကဲ့ဟုတ်ကဲ့ရှင်တော်လိုင်းရေးပြီးရင်ရောဖက်ဒရယ်တက်မတော်မှာတာဝန်ထမ်းဆောင်ခြင်းသလားရှင်တာဝန်ထမ်းဆောင်ခြင်းစိတ်တော့မရှိတော့ဘူးဗျမရှိတော့ဘူးဆိုပေတော့ညာလေးမတရားမှုတွေမတရားအကြမ်းဖက်မှုတွေဖြစ်လာရင်တော့ကျွန်တော်တို့အချိန်မဝေးတာဝန်ထမ်းဆောင်ဖို့အသင့်ပါပဲ
ဟုတ်ကဲ့ရှင်ရဲဘော်အနေနဲ့ပေါ့နော်ဒီတော်လိုင်းအိမ်မတိုင်ခင်ကဖြစ်ချင်တဲ့အိမ်မတရားဘာတွေဖြစ်မလဲရှင်ကျွန်တော်ချမနိုင်ငံမှာသွားရောက်ပြီးတော့ကျွန်တော် career ကျွန်တော် professional ဖြစ်တဲ့ engineer တယောက်အနေနဲ့သွားပြီးတော့ဟိုတာဝန်ထမ်းဆောင်မယ်အလုပ်လုပ်မယ်ပေါ့နော်အလုပ်လုပ်ပြီးတော့ကျွန်တော်ရာသမျှအဲလာကားတဲ့နေပြီးစုမယ်စုပြီးရင်အိမ်မှာရှိတဲ့မိပညာဘိုင်းတွေတခြားနေထိုင်မှုပုံစံဘိုင်းတွေကိုကျွန်တော်လေ့လာမယ်အတွေ့အကြုံတွေအကုန်လုံးပေါ့အာဟိုအတွေ့အကြုံတွေကိုလေ့လာမယ်လေ့လာပြီးတော့ကျွန်တော်တင်းတင်းတဲ့အချိန်တစ်ခုရောက်လာရင်ငါနဲ့ဖြစ်တော်ညာညာဒါခုနှစ်နှစ်ဖြစ်တော်ညာတော့အဲ့လိုအချိန်လေးတနေ့တစ်ခုဖြစ်ရင်ကျွန်တော်ဒီမှာနိုင်ငံကိုပြန်လာမယ်ပြန်လာပြီးတော့ဒီမှာကုမ္ပဏီတစ်ခုထောင်ဖို့ယူချက်ရှိတယ်ပြီးရင်အဲ့နိုင်ငံမှာရှိတဲ့အတွေ့အကြုံကောင်းတွေပေါ့နော်အနည်းပညာဘိုင်းတွေရောကျွန်တော်အားလုံးဒီနိုင်ငံအတွက်ကျွန်တော်မျှဝေ30ရွာမယ်လို့ကျွန်တော်ယူချက်ထားပါတယ်ပြီဟုတ်ဟုတ်ကဲ့ရှင်ဒီတော်လိုင်းရေးပြီးရင်ပေါ့နော်အဲ့ဒီဝါသနာပါတာတွေလုံးဖြစ်မယ်လို့ထင်လားရှင်တော်လိုင်းရေးပြီးရင်တော့ဝါသနာပါတာတွေကိုလုံးဖြစ်မလားဆိုတော့ကျွန်တော်တော့အများဆုံးတော့လှုပ်ဖြစ်မယ်လို့ကျွန်တော်တွေးထားရပေါ့ဒါပေမဲ့အချိန်နဲ့အချိန်ခါပေါ်မူတည်ပြီးတော့ကျွန်တော်တို့လုံးတင်မလုံးတင်ပေါ့တခြား career တစ်ခုပြောင်းတင်မပြောင်းတင်ရတော့ဒါကျွန်တော်တို့တော်လိုင်းပြီးသွားတဲ့အချိန်တွေမှာကျွန်တော်စဉ်းစားဆုံးဖြတ်ဖို့ကျွန်တော်ဆုံးဖြတ်ထားပါလိမ့်ကြ